နှစ်ခုကဘာကွာလိမ့်မယ်ဆိုလို့ဖြစ်ပြီနော် due to ရယ် because of ရယ်အဲ့နှစ်ခုကစင်တယ်ဒါပေမဲ့မတူနော် due to ကကြာသူကဒီလိုမှတ်ထိုင်ဖို့ကောင်းတယ် adjective နဲ့တူတယ်သူက noun ကိုဖော်ပြနေတာဆိုရှင် due to ကိုသုံးမယ်နော်ဥပမာ his success is due to his hard work သူ့ရဲ့အောင်မြင်မှုကသူ့ရဲ့အလုပ်ကြိုးစားမှုကြောင့် okay ပုံမှန်အဖြစ်အဲ့မှာ due to ကဒီ amish verb ရဲ့နောက်မှာလာတယ်အဲ့ဒီမှာဆိုရှင် due to က his success သူ့ရဲ့အောင်မြင်မှုကိုဖော်ပြရလေ noun ကိုဖော်ပြတာnoun ဖော်ပြတဲ့ adjective လေအဲ့တော့သူက adjective လို့ပြောလို့ရနော် okay because of ကကြတော့သူက verb ကိုဖော်ပြတယ်အဲ့တော့သူက verb လို့ပြောလို့ရတော့ဥပမာ he succeeded သူအောင်မြင်ခဲ့တယ် because of his hard work သူအလုပ်ကြိုးစားမှုကြောင့်အောင်မြင်ခဲ့တယ် okay ဒီမှာဆိုရှင် because of his hard work သူကဘာဖော်ပြလဲ he succeeded သူအောင်မြင်ခဲ့တယ်ဒီမှာဆိုရှင်သူ verb ကိုဖော်ပြလေ okay အဲ့တော့ verb ကိုဖော်ပြရဆိုရှင် because of တော့မယ် noun ကိုဖော်ပြရဆိုရှင် due to သုံးမယ်အဓိပ္ပာယ်ချင်းကအတူတူပဲနော်သူကအကြောင်းပြချက်တစ်ခုကိုပြောနေတာ okay အဲ့တော့ပို့ရတော့လို့ဒီ quality လေးနှစ်ခုဖြစ်သွားနော်အဆုံးထိကြည့်ပြရတော့ကျေးဇူးများကြီးတင်ပါတယ်အကျိုးရှိရဆိုလို့ရှင်တော့နောက်ထပ် video တွေအတွက်ဒီ channel လေးကို subscribe လုပ်ပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့တော့နော် bye bye see you in the next video